ကျွန်တော်ကြည့်ရေးကိုတိတ်ပြီးတော့ခရူးဆိုင်စရာမလိုတဲ့เนาะဖလက်ရှစ်တွေဖုန်းတွေထဲမှာဆိုရင်တိတ်90ဝန်းကျင်တဲ့ဖလက်ရှစ်တွေပေါ့အဲအဲ့ကောင်တွေကတော့မက်တီးရီယယ်အသက်တွေဒီဇိုင်းအသက်တွေเนาะဟာဘာ AI ฟีเจอร์ညာ AI ฟีเจอร์ကင်မရာတော့ဘာဖြစ်သွားပြန်ပြီဒါလုံးလိုက်ပြန်ပြီအင်နိုဗေးရှင်းနေနဲ့เนาะအင်နိုဗေးတွေလုံးလို့ကောင်းပါရဲ့စိတ်ဝင်စားစရာလဲကောင်းပါရဲ့ဒါပေမဲ့မြန်မာနိုင်ငံဈေးကွက်မှာတုံများတဲ့ဝယ်များတဲ့မရင်းစီရကြတော့ဖုန်းဒီဇိုင်းတွေဟာထက်လာပြီเนาะပြင်းစရာတွေလဲကောင်းလာပြီတော်တော်လေးကြာနေအဲ့လိုအခြေအနေမျိုးဖြစ်နေတယ် ซีรีส์เดนเนอร์ปูซูเลยดาใบแม้อะคูออนาก็ถั่วละเดไอซ์เอบีก็จ้ะรอโอเคเชเบียสเลฟซันนี่จูซูวาดิดีฟอนก็เหมือนไล่ตาเนี่ยปรทมาซุนดิทามีดาตัวจะดีไซน์ผิดเลยดิซีมาเมียนนี่จะเบฟอนเนี่ยมาดูได้คัดลงๆดองโจลีดิป่ะพี่รอดิหนาวโจ้บักก็อะคูปะท้าซุโลမျိုးดิวีแกนเลเดอร์เท็กซ์เจอร์เนี่ยสติชลุท้าได้ปัตตันดิจิไล่ตาเนี่ยไอซ์เอบีဆိုတာတန်းပြီးတော့တည်တာလွန်းတယ်ဖုန်းသစ်ထွက်တာစောင့်နေတဲ့ ออนาแฟนนี่ဆိုရင်တော့အာဒါ XAB ပဲဆိုပြီးတော့တန်းတိမဲ့ပုံစံမျိုးပေါ့နော်ออนาแฟนနေကမဟုတ်ရင်လည်းဟာဘာဖုန်းလေးလေအင်းမိုက်တယ်ဘာညာဆိုတာမျိုးလေးဖြစ်လောက်တဲ့အနေထားမျိုးမှာရှိတယ်တခုတော့ရှိတယ်အဲ့လိုမျိုးလေသာဆန်ဆန်စတစ်ပက်တန်နေနဲ့မက်တီးရီယယ်ကကျွန်တော်တို့ရထားတဲ့ဂလမ်မိုရပ်စ်ဂရင်းမော်ဒယ်မှာပဲပါတာကျန်တဲ့တိုက်တေးနီယမ်ဆီလ်ဗာတို့မစ်နိုက်ဘလက်တို့
အပေအတေအစွန်းထင်းနဲ့ခံမဲ့သဘောမှရှိတယ်ပြီးတော့ဒီဖုန်းရဲ့အထူက 6.78 mm ပဲရှိတယ် Honor ဖုန်းတွေကတော်တော်ပါလာတာ3ထားမိတယ်အလေးချိန်ကလည်း 166 gram ပဲရှိတယ်အဲ့ဒါဟာနော်ဖုန်းတသေးလေးမဟုတ်လို့မဟုတ် 6.7 inches display နဲ့ 4500 mAh ပါတဲ့ mid range ဖုန်းတစ်လုံးအနေနဲ့ကဒါမတရားကိုပေါ်လွန်းတယ်ပါလွန်းတယ် display bezel တွေကလည်းညင်ညာနေတာပဲချင်းနေ forehead တွေအဲ့လိုမျိုးထွက်နေတာလည်းမရှိဘူး။နည်းနည်းစားတယ်။3ထားမိရတဲ့လောက်ကဒီ X8B ကိုကန်ရတဲ့ feeling ရော look ရောက nothing phone one နဲ့ nessen တယ်။ဒါပေမဲ့ဒီကောင်ကအများကြီးပိုပေါ့တယ်။ပိုလည်းပါတယ်။ display အတူတူ battery 4500 mAh အတူတူကို nothing phone one ကထက်အများကြီးပိုပေါ့အများကြီးပိုပေါအောင်လုပ်ထားနိုင်တာတော်တော်လေးချီးကျူးပါမယ်။အဲ့တော့ဘောင်တွေကသာပါပေမဲ့လက်ထဲမှာကန်ရတာကသူကပျော့တိပျော့ဖတ်တယ်ပြစ်မနေပြန်ဘူး။တန်းတော့နေနေရလည်းရှိတယ်။တော်ရုံအားလုံးနဲ့ကွေးကြည့်လို့မကွေးသွားနိုင်တော့တဲ့ပုံစံမျိုးပေါ့နော်။သူရဲ့ design နဲ့ build quality နဲ့မှာကြိုက်တဲ့အပိုင်းတွေပြီးတော့မကြိုက်တဲ့အပိုင်းတွေတော့ရှိတယ်။အဲ့ဒီဘိုင်းတွေကိုနည်းနည်းပြောချင်တယ်ပေါ့နော်။ပထမဆုံးချက်က camera bump design ဒါမျိုးပြင်းစရာ4000ဆန်ဆန် camera bump တွေမတွေ့ရတော့တာတော်တော်ကြာနေပြီ။အဲ့ဒါကို flash ကိုပါ camera တစ်လုံးစာနေရထားပြီးထားသေးတယ်။အဲ့ဒါကလည်းဒီ Honor X8 X8A တို့က design ကိုပဲဆက်ယူသုံးထားတာ။ဒါပေမဲ့လည်းကျွန်တော်အမြင်အရဒီ X7B ရဲ့ camera bump design ကပိုခင့်မိတယ်ပိုလှတယ်လို့ခံစားမိတယ်ပေါ့နော်။ဒုတိယတစ်ချက်ကကြတော့ဘေးပေါင်တွေက flat ဖြစ်နေပြီးတော့ကြည့်လိုက်ရင်ပါတယ်ဆိုပေမဲ့လက်ထဲမှာကန်ရရင်တော့လောက်ကြီးပါတယ်လို့မခံစားရတော့ပြန်အနောက်နဲ့ဆက်ထားတဲ့နေရာမှာသူကနည်းနည်းလေးရှော့ဖြစ်နေတဲ့အခါကျတော့လက်ထဲမှာလည်းနည်းနည်းလေးစွတူတူလေးဖြစ်တယ်။ A7B မှာလိုမျိုးအခုပြထားသလိုမျိုးနည်းနည်းပြပြလေးခုံးပြီးထိုင်ရင်ပိုကင်လို့ကောင်းသွားတယ်။ဆို A7B ရ specification အရာကသာသူက 8.2 mm ထူတယ်လို့ရေးထားပေမဲ့ဒေါင်းလေးတွေကွေးပြီးထားတဲ့အခါကျတော့တကယ်လက်ထဲကန်တဲ့အခါမှာ A7B ထက်အများကြီးပိုထူတယ်လို့မခံစားရအောင်ကျွန်တော်ရထားတဲ့ Midnight Black ရဲ့အရောင်လေးကလည်းတော်တော်လေးညိနေတယ်။နောက်ဘက်ကဒီ texture ကတော့plastic ဆန်ဆန်ပုံစံမျိုးပဲအဲသူလက်ရသိမ့်မထင်မိမဲ့ချွေးဆိုနေတာပါညာဆိုလို့ရှိရင်တော့ဖုန်းမှာ smash လေးတွေပေးလာတာမျိုးလေးတွေရှိတယ်။ X7B မှာ X8B ထက်တိတိတတအားသာတဲ့တစ်ချက်ကတော့သူက stereo speaker ပါလာတာပဲ။အတန်ကျေတာခြင်းကအရင်ကြီးမကွာဘူးဆိုပေမဲ့ stereo speaker ပါတဲ့ X7B ရဲ့အတန်ပုံမိုက်တယ်။ display က X8B မှာအရှိဘက်ဒေါင်ကျိုးလေးတွေအတွက်နည်းနည်းလေးခက်ဝိုင်းဝိုင်းလေးဝက်ဝိုက်လေးနဲ့ကာဗီလေးဖြစ်တယ်ပေါ့နော်ပီလ်ရှိပ်လေးဖြစ်နေတာဆိုတော့ရုပ်တရက်ကြည့်လိုက်ရင် iPhone တွေတော့ခက်ဆင်ဆင်ပဲကတော့ကပီလ်ရှိပ်ဖြစ်နေတာ flash ထည့်ထားလို့ဖြစ်နေတာကိုအရင် Redmi K30 kit တုန်းကလိုမျိုးပီလ်ရှိပ်နဲ့ဖုန်းတွေတုန်းကလိုမျိုးဒီ selfie camera ကို depth sensor ပါထည့်ထားတာမျိုးတော့မဟုတ်ဒီ kit software နဲ့က depth sensor လည်းမလိုတော့ဒါကြောင့်မို့လို့ညာဘက် selfie ရဲရတာအဆင်ပြေမဲ့ flash ပဲသူတို့တစ်ခါတည်းထည့်ပေးထားလိုက်တယ် flash ကလည်း back camera flash လိုမျိုးမဟုတ်ဘူးသူကအလင်းဖြော့ဖြော့နဲ့နည်းနည်းလေး soft light ဖြစ်တယ်ပေါ့ဗျာဆိုတော့ရိုက်လိုက်မယ်ဆိုလို့ရှိရင်အရင်ကြီးရောမဆိုးဘူးအဖုထစ်ကြီးတွေအရင်ကြီးပေါ်မနေဘူးအဲ selfie ရဲ့အဲ့ဒါကြိုက်တဲ့ကောင်မလေးတွေအတွက်ဆိုလို့ရှိရင်တော့သဘောကျလိမ့်မယ် X8B ရဲ့ panel ကတကောင် 1080p 90Hz AMOLED panel ဒီမှာ monitor တစ်ခုက mid range panel တစ်ခုအနေနဲ့တကောင်တော်တော်လေးကို brightness များတယ်နေအောင်အောက်မှာ adaptive brightness mode နဲ့ဆိုလို့ရှိရင် 1200 nits အထိရတယ်
nice HDR လေးကြည့်မယ်ဆိုလို့ရှိရင် peak brightness 2000 ထိရတယ်ပြီးတော့မျက်စိထိခိုက်တာကိုတတ်တာစေမဲ့ဒီ PWM dimming ကလည်းဒီကောက်မှာ 3240 Hz ထိရတယ်ကျန်တဲ့ viewing angle တွေ contrast တွေ color တွေကလည်း mirror phone တလုံးအနေနဲ့တော်တော်လေးကောင်းတယ်လို့ပြောရမယ်ဒါမျိုးဒီ bezel ပပလေးတွေနဲ့ panel quality ကောင်းတဲ့ display ကိုထည့်ပေးနိုင်တာကတော့ very good A7B မှာကျတော့သူကရိုးရိုး punch hole cut out နဲ့ 1080p 90Hz LCD ချင်းကလည်းထူတယ်panel quality ကလည်းနည်းနည်းတော့ဖွယ်တယ်ဆိုတော့ကျွန်တော်သာဆိုလို့ရှိရင်တော့ channel တွေမစင်စားဘဲနဲ့ display quality တခုတည်းနေတယ် X7B ကိုကြော်ပြီးတော့ X8B ကိုရွေးဖြုံဖို့များတယ်ဈေးကလည်းတသိန်းခွဲလောက်ပဲกว่าတာဆိုတော့ဒါပေမဲ့ပြဿနာတစ်ခုကပါရှိလဲဆိုတော့ X8B မှာတိတ်မကွတ်တာ SoC ဒီဖုန်းက fashion build quality display အသားပေးတဲ့ဖုန်းနေနဲ့ထွက်လာတာဆို performance ကတော့အရန်ကောင်းတဲ့ထဲမှာမပါဘူးဟိုးရင်ဖုန်းတွေမှာဇက်တိုက်မြင်နေကြ Snapdragon 680ကိုပဲတုံးထားတယ် Snapdragon 4 Gen 2လောက်ထည့်ထားပြီးတော့ဈေးတသိန်းလောက်ပိုများတာမျိုးဖြစ်ဖြစ်ဒါမှမဟုတ် 4 Gen 1 လောက်ပဲဖြစ်ဖြစ်ထည့်ပြီးရင်ပိုမိုက်လိမ့်မယ်ဒါပေမဲ့လည်းပုံမှန် social media တုံးမလားရုပ်ရှင်ကြည့်မလား game တွေနဲ့ပပလေးပဲဆော့မလားเนาะအဲ့လိုမျိုး normal user အတွက်ကတော့680ကလည်းလုံလောက်ပါသေးတယ်ဒါကြောင့်လေဒီဈေးနဲ့ရအောင်တို့ရောင်းမိနိုင်တာပေါ့လေအဲ့လိုပဲဖြည့်သွေးပေးရမှာပေါ့ Mobile Legend ကိုလည်းအခုပြထားတဲ့ setting တွေအထိပွင့်နေဖုန်းကပါတဲ့အခါကျတော့ဆော့တာကြာလို့ရှိရင်တော့နည်းနည်းလေးတော့ပူလိုက်မယ် graphic shot ဆော့ရင်တော့ဘူးအဆင်ပြေလိုက်မယ်အဲ Genshin Impact လိုမျိုး game မျိုးကတော့စိတ်ကူးမြင်တဲ့ဒီတဲ့ပူကောင်းတဲ့ SoC လိုလိုက်မယ် Honor X7B မှာလည်းဒီ Snapdragon 680 SoC ကိုပဲတုံးထားတာကင်မရာကလည်း X7B ရော X8B ရောက setup ကအတူတူနှီးပါပဲSo 1080 megapixel main camera, 5 megapixel ultra wide, 2 megapixel macro. X7B မှာ 2 megapixel depth ဖြစ်သွားမယ်။ Photo quality ကနှစ်ခုလုံးတိတ်မကွာဘူး။ပုံမှန် mirror phone တစ်လုံးရဲ့ camera quality ပုံစံလောက်ပဲပေါ့နော်။ပုံလေးတူချက်ကြည့်ကြည့်လိုက selfie camera ကိုတော့ကျွန်တော်တို့ X7B မှာက8 megapixel ပဲထည့်ပေးထားတယ်။ X8B မှာကျတော့ 50 megapixel ပါမယ်။ဆိုတော့ selfie camera တော့ X8B ကပိုကောင်းတာပေါ့နော်။ preference soft light လေးကလည်းသုံးဝင်တယ်။ battery က X8B မှာ 4500mAh X7B မှာဘယ်လောက်ပါသလဲ။ 6000mAh ပါ။ဆိုတော့အရင်ခဏမျိုးလိုချင်နေဆိုရင် X7B ကပိုမိုက်တယ်။အပြန်သွင်းမယ်ဆိုလို့ရှိရင်တော့နှစ်ခုစလုံးက35W fast charging support လုပ်တယ်။ဒါနဲ့ဒီ X9B ကနေစပြီးတော့အခုနောက်ပိုင်းသတိထားမိတဲ့လောက်က Honor phone တွေမှာဖုန်းကပါပေမဲ့ battery ပမာဏများများပိုပါလာတယ်။နော်။ဖုန်းချင်းတူတယ်ဆိုရင်လည်း Honor က 900mAh နဲ့ 1000mAh လောက်နေပါပိုပါတယ်။ဆိုတော့နည်းပညာအသစ်တစ်ခုခုကြောင့်လားဒါမှမဟုတ် battery design ကိုပဲနေရာစားပို့သက်သာအောင်လုပ်ထားနိုင်တာလား။မပြောတော့တစ်ခုခုတော့တစ်ခုခုပဲ။အဆုံးသတ်အနေနဲ့ပြောရလို့ရှိရင်တော့ဒီ X8B ကကျွန်တော်တို့မြင်နေကြ mid range ဖုန်းတွေထဲနည်းနည်းလေးကိုထွက်တဲ့ဖုန်းလို့ပြောလို့ရတယ်ပေါ့နော်ဒီဇိုင်းနဲ့ဖက်ရှင်မိုင်းရယ် display ရယ်ကိုတေချာဦးစားပေးထားတယ်ပေါ့ပေါ့ပါပါလေးဖြစ်အောင်လုပ်ပေးထားတယ် A7B ကတော့ battery ဦးစားပေးတဲ့ဒါပေမဲ့ mid range ဖုန်းလို့ပဲခံစားရတယ်ပေါ့နော် X8B မှာကတော့သူက RAM ကလည်း 8GB နဲ့ storage ကလည်း 512GB ရမယ် A7B ကတော့ 8256 ရမယ်ဈေးတွေအနေနဲ့က A7B က 54,900 ကြာမယ်အဲ X8B ကကြတော့ February လောက်ကမှမိတ်ဆက်မယ်ဆိုတော့ဈေးအတိအကျတော့ကျွန်တော်တို့မသိရသေးဘူး။သူက9000ဝန်းကျင်လောက်တော့ရှိလိမ့်မယ်။ဆိုတော့ဈေးတွေကတော့တော်တော်လေး competitive ဖြစ်တယ်ပေါ့နော်။ကျွန်တော်သာဆိုလို့ရှိရင်တော့ X8B ကိုပဲနည်းနည်းပို့ site ဝယ်လိုက်မယ်လို့စဉ်းစားတယ်။ gain ရတဲ့ feeling ကတော်တော်လေးကွာတော့။ဒါပေမဲ့ stereo speaker ပါတာရယ် battery ပိုခန်းတာရယ် price to performance ရပိုကောင်းတာရယ်လိုချင်တယ်ဆိုလို့ရှိရင်တော့ X7B ကကောင်းမွန်တဲ့ရွေးချယ်မှုဖြစ်နိုင်သေးတယ်။ဆိုတော့ Honor ဆိုတော့ Google service ပါညာအဲ့ဒါကြီးလည်းစိတ်ပူစရာမရှိဘူး။အကုန်ပါပြီးသားအဲ့လေကိုလမ်းကြောင်းလေးပြပြလိုက်တယ်ဆိုတော့ခင်ဗျားတို့ရောဒီ Honor Phone 3တွေကိုဘယ်လိုမြင်လဲ Honor ကအခုနောက်ပိုင်းထွက်လာတဲ့ဖုန်းတွေကမိုက်လာတာကိုသိထားမိလားဒါမှမဟုတ်ကျွန်တော်တယောက်တည်းပဲအဲ့လိုခံစားနေရတာလားကျွန်တော်တယောက်တည်းမဟုတ်ဘူးထင်တာပဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးခွန်ဆောင်လို့ရပါတယ် Okay နောက်နေ့မှတွေ့ကြပါဦး